Hi ချစ်တဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့အောက်တိုဘာလ26ရက်နေ့ရက်ညပိုင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးချင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်အရင်ဆုံးလိုရေးတိုရှင်သတင်းကောင်းသုံးပုံနဲ့စလိုက်မယ်နော်ဟုတ်ကဲ့ပထမဆုံးသတင်းတစ်ပုဒ်ကတော့လုံချုံရေးတိုးမြင့်ထားသည့်မန္တလေးမြို့တွေကိုတီဇာဆန်းဆန္ဒပြဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်အဲ့တော့လုံချုံရေးတိုးမြင့်ထားသည့်မန္တလေးမြို့တွေနဲ့ပြည်သူလူထုနဲ့အတူလူထုတိုက်ပွဲလှုပ်ရှားမှုယခုရက်ပိုင်းအတွင်းပြုလုပ်ခဲ့ကြောင်းတပိတ်ကောင်းဆောင်ကိုတီဇာဆန်းကပြောပါတယ်တဲ့2021ဆက်အနာတင်ဆက်ခြင်းမှုတပိတ်ကောင်းဆောင်တအုပ်ဖြစ်သူကိုတီဇာဆန်းသည်ယနေ့အောက်တိုဘာ26ရက်နေ့တွင်တဲ့ကနဝင်းမြို့ကြီးကတော်လန်ရင်တိုက်ပွဲများခေါင်းစဉ်ဖြင့်မန္တလေးမြို့လေတနေရာ၌ရဲဘော်ရဲဘက်များပြည်သူများနှင့်အတူလူထုတိုက်ပွဲလှုပ်ရှားမှုပြုလုပ်ခဲ့သည့်သတင်းသဘောများကိုတဲ့၎င်း Facebook စာမျက်နှာ၌ဝင်မြခဲ့သည်ဆိုတဲ့သတင်းလေးဖြစ်ပါရနော်အဲ့တော့ကျွန်တော်ဒီဆရာတေဇာဆန်းကတော့အခုချိန်ဒီလုံးဝရေးရတော့ပေါ့နော်ပထမတစ်ခါကလည်းမန်းလေးမြို့ထဲဝင်ပြီးတော့ဆန္ဒပြခဲ့ပြီအခုဆိုရင်ပြည်သူနဲ့အတူတူပေါ့နော်တွေးကြော်နေတာကိုကျွန်တော်မှာဓမ္မုံဒီမှာကြည့်တွေ့ရပါတယ်နော်တကယ်ပဲလေးစားဖို့ကောင်းပါရနော်အဲ့တော့မန်းလေးမြို့ကတော့မကြခင်တော့တော်လိုင်းတစ်ဖွဲ့တွေရဲ့လက်ထက်ရောက်ရှိတော့မှာတေးကြပါပြီနော်နောက်ထပ်သတင်းတစ်ပုဒ်ကတော့မန္တလေးတွင်မင်းအောင်လှိုင်မိသားစုပိုင်ဆိုင်သောမန္တလာမန္တလေးဟိုတယ်ကိုလုံခြုံရေးတိကျက်ထားသည့်ကြားမှတရားခေါ်မမရှောက်လိုက်လို့မြင်ပြစ်ခတ်ရင်ကြိုးပမ်းခဲ့တော့လဲမအောင်မြင်ခဲ့ဘူးတဲ့အဲ့တော့မအောင်မြင်ခဲ့ဘူးဆိုပေမဲ့လည်းဒီလိုမျိုးပေါ့နော်လုံခြုံရေးတိကျက်လာတဲ့မန္တလေးမြို့မှာပေါ့နော်ရှောက်လိုက်တော့နေပြစ်ဖို့စူးစမ်းတယ်ပေါ့နော်စူးစမ်းရဲတာကတကယ်ပဲလေးစားဖို့ကောင်းပါရဲ့နော်သုံးလွာမြင့်တိုက်ခန်းပရင်ပေါ့အပြင်ဖက်ကြောင်လျှောက်လန်းကိုရောက်နေတဲ့အသက်3နှစ်ရဲ့ကလေးငယ်တဦးကိုဆွတ်ဆွတ်ဆဆကယ်တင်ခဲ့တဲ့မြန်မာနိုင်ငံသားကိုစတူရအောင်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသားဂျာဟီတို့ကိုစင်ကာပူပြည်သူ့ကာကွယ်ရေးတပ်ဖွဲ့ SCDF ကလူမှုကိစ္စရေးဂုဏ်ပြုဆုကိုအောက်တိုဘာ25ရက်နေ့မှာပေးရချင်းမြှင့်လိုက်ပါတယ်ဆိုတဲ့သတင်းဖြစ်ပါတယ်နော်အဲ့တော့နိုင်ငံခြားမှာရှိတဲ့မြန်မာတွေရဲ့ဂုဏ်သတင်းလေးပေါ်ပြီးတက်လာတာပေါ့နော်မြန်မာနိုင်ငံသားတွေကပေါ့နော်ဒါလိုမျိုးချစ်တဲ့စိတ်ရှိတယ်သူတို့ကလူမျိုးခြားဖြစ်ပေမဲ့လည်းဒီလိုမျိုးကယ်တင်တယ်ဆိုတဲ့လေးစားစရာစိတ်တွေကတကယ်ပဲလေးစားဖို့ကောင်းပါတယ်နော်ရှခိုင်းပြည်နယ်အမ်းမြို့နယ်မှာခြေစိုက်ထားတဲ့စစ်ကောင်စီရဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်နပခကြမသွားရေးအတွက်အာဏာသိမ်းစစ်တပ်ဟာလေကြောင်းအင်အားအသုံးပြုပြီးအပြင်းအထန်ခုခံတိုက်ခိုက်နေတယ်လို့သိရပါဗျ။အနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုအာရခတပ်တော် AA ကထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးဌာနချုပ်ကိုဝန်းရံထားတဲ့နေရာအတော်များများကိုလည်းစုံမိုးထားနိုင်ပြီဖြစ်တယ်လို့ရေးပြင်သတင်းရင်းမြစ်တွေကလည်းဒီအော်ရီကိုပြောပါဗျ။အမ်းမြို့မှာကျွန်တော်တို့ဒီတိုက်ပွဲတွေဆက်လက်ပြီးတော့ပြင်းထန်နေတယ်မျိုးရဲနေရအများစုပေါ့နော်အဲ့ဒီမှာမျိုးရဲနေရဒီစစ်တပ်ရှိတဲ့နေရအားလုံးဒီဘက်မှာတိုက်ပွဲတွေဆက်ဖြစ်နေဟိုအဓိကကတော့ဒီအမ်းမျိုးကိုကျွန်တော်တို့သိမ်းပိုက်နိုင်ရေးပေါ့နော်အထူးသဖြင့်တော့ဒီအနောက်ပိုင်းတိုင်းစစ်ထာနာချုပ်ကိုသိမ်းပိုက်ဆင်းချုပ်နိုင်ရေးအတွက်ကျွန်တော်တို့ဒါပြင်းထန်စူးစမ်းနေတာရှိတယ်ဗျဒီကျန်းသက်စစ်ကောင်စီဘက်ကတော့သူတို့အမ်းမျိုးဒီအနောက်ပိုင်းတိုင်းစစ်ထာနာချုပ်မကြက်ရေးအတွက်ပေါ့နော်ဒါလေကြောင်းပြည်ကူအများအများသုံးပြီးတော့မှသူတို့ဘက်ကနေဆက်လက်ပြီးတော့ခုခံတိုက်ခိုက်နေတာရှိတယ်လက်ရှိမှာတော့အမ်းမျိုးရဲ့ဆက်သွယ်ရေးလမ်းကြောင်းပေါ်ကစစ်ကောင်စီတရင်တွေကိုဟေကတိုက်ခိုက်နေပြီးစစ်ကောင်စီရဲ့မြေပြင်ရိတ်ခါထောက်ဖို့လမ်းကြောင်းကိုဖျက်တောက်ထားနိုင်တဲ့အတွက်နပခကိုအပီးတိုက်ခိုက်ဖို့အချိန်သိမ့်မလို့တော့ဘူးလို့မြေပြင်အခြေအနေသိရှိသူတွေကပြောပြပါဗျ။အမ်းမြို့ဟာရခိုင်ပြည်နယ်ကစစ်တွေနဲ့တောင်ကုန်းမြို့လီကိုမော်တော်ကားလမ်းနဲ့ဆက်သွယ်ထားတဲ့အပြင်အင်နမီချင်းထိစပ်နေတဲ့မကွေးတိုင်းကိုလည်းအမ်းပဒန်းလမ်းနဲ့ဆက်သွယ်ထားပါဗျ။အမ်းနဲ့ဆက်သွယ်ထားတဲ့ပဒန်းစစ်တွေတောင်ကုန်းလမ်းမတွေနဲ့အမ်းမြို့နဲ့အနီးတစ်ဝိုက်မှာမြေပြင်တပ်ရင်းတွေဖြစ်တဲ့ခမရ301 302နဲ့303တို့အပြင်အမြောက်တပ်အမတ304စီးတက်နဲ့စစ်ဘက်ရေးရလုံခြုံရေးတပ်တွေလည်းရှိပါတယ်။နပခကတော့အမ်းမျိုးရဲ့အနောက်ဘက်2မိုင်ကျော်လုံးရွာနဲ့အောက်ရွာကြားမှာရှိပါတယ်။ရခိုင်ပြည်နယ်တစ်ခုလုံးအပြင်ချင်းပြည်နယ်တောင်ပိုင်းကိုပါကုတ်ကဲရတာဖြစ်လို့နပခမကြသွားဖို့အတွက်စစ်ကောင်စီကရေပြင်ကစစ်အင်အားနဲ့လေကြောင်းတိုက်ခိုက်မှုအများအပြားအသုံးပြုပြီးခုခံတိုက်ခိုက်နေရတဲ့အနေအထားဖြစ်ပါတယ်။တကယ်လို့စစ်ကောင်စီအနေနဲ့နပခကိုလက်လွတ်ရမယ်ဆိုရင်တရင်ဌာနချုပ်တစ်ခုကိုထပ်မံဆုံးရှုံးရမှာပါ။ကဲနပခနော်ကြာရင်တော့နောက်ထပ်တရင်တစ်ခုရရပါနော်။သူစီမှာတိုက်ဆက်ဌာနချုပ်14ခုရှိရပါနော်။ဗမာတပြည်လုံးကိုပိုင်းခြားပြီးတော့သူတို့ကိုကဲချဲလဲနေတဲ့ဟာ14ခုရှိရပါ။အဲ့တော့14ခုတွေကပထမတစ်ခုကတော့ပြုတ်သွားပြီပေါ့နော်။အဲအရှိမောက်တိုင်းဆက်ဌာနချုပ်ကတော့ပြုတ်သွားပြီ။ဒီနပခပါပြုတ်မယ်ဆိုရင်ထပ်ပြီးတော့ရှက်စရာကောင်းတော့ပါပေါ့နော်။ပြီးရင်လည်းရခိုင်တပြည်လုံးကိုလက်လွတ်လိုက်ရတဲ့အနေအထားမျိုးလို့ဒါပြောလို့ရတယ်။အဲရှမ်းမြောက်ဆိုရင်တော့မှပဲရှမ်းမြောက်ကရမခပါဘောနော်ရမခတို့ကရှမ်းတရှမ်းလုံးကိုကုစားမပြူဘူးဘောနော်အဲရှမ်းမြောက်ဘက်ကိုပဲကုစားပြူမယ်အခုကတော့ကျွန်တော်တို့ဒီရခိုင်နဲ့ချင်းဘောနော်ရခိုင်နဲ့ချင်းတောင်အထိပါပါလာတဲ့အတွက်ဒီစစ်ကောင်စီအတွက်တော့လုံးဝအရေးကြီးတဲ့နေရာတစ်ခုလို့ပြောလို့ရမှာဖြစ်ပါတယ်ဗျနပခကိုတိမ့်ပိုက်ဖို့စူးစမ်းနေတဲ့အေကခမရ303တည့်ရ
စစ်ဘက်ရေးရလုံခြုံရေးတပ်ရင်းနဲ့စစ်ကောင်စီစစ်ဆေးရုံတို့ကိုတင်ပိုက်ထားပြီးလို့ပြောဆိုမှုတွေရှိပေမဲ့အေယာဝတီအနေနဲ့တီးခြားအတည်မပြုနိုင်သေးပါဘူး။ကဲဒါကတော့နော်ရခိုင်ရဲ့သတင်းလေးပဲဖြစ်ပါတယ်နော်။ကဲတော့ကြောက်ချင်အောင်ပောက်ကူရဲပြီးတော့နော်သူစကားပြောရင်းနဲ့နမခလာရှုမှာတော့စစ်ကောင်စီတပ်ဖွဲ့တွေပေါ့နော်စစ်ကောင်စီတပ်သားတွေအများပြားကြားဆုံးခဲ့တယ်ဆိုတဲ့စကားကိုသူကိုယ်ဝန်ခံထားပြီးတော့ဒီငတ်ပြတ်နေတဲ့ပြူစောရီရွာတွေကိုပေါ့နော်ဟိုစားတော့ပို့မယ်တော့မရှိဘူးနော်ထပ်ပြီးတော့တီးခံပါအောင်ဆိုပြောထားတဲ့ဗီဒီယိုလေးပေါ့နော်ကျွန်တော်နောက်ထပ်ကြည့်လိုက်အောင်နော်ဥစဉ်တရင်မပြေခင်လဲတခါကြီးလို့လဲကြိုပြီးမှတွတ်ထားလိုက်မယ်လို့ဥစဉ်ကတော့တုံတက်မိပါတယ်ဗျာနော်အကြမ်းဖက်တပုံမြောက်တုံးကောင်တိတ်သူတွေကတော့နော်သူတို့မြောက်တုံးကောင်ပေါ့တိတ်ဆန်နာမည်ကလေးကိုတိတ်ဆန်ပေးထားတယ်နော်သူတွေဘလို့ပဲအကြောင်းမျိုးပြဘလို့ပဲသူတို့တွေခတိတည်ပြီးတိတ်ဆန်ဆိုတဲ့နာမည်ပေးတိတ်ဆန်အတိညာမရှိမှဒီလူတွေရဲ့ဒီမြောက်တုံးကောင်တိတ်ဆန်เนี่ยယုံရတဲ့အထက်မှာလုံးဝမပါဘူးဆိုတော့လဲအလုံးဒါdecision มาเลยป่ะเนาะตบอปอกนาเลซิชั่นมาเนาะอ่ะแล้วอุซินโนฮอปปี้ดูโลลาชิวอ่ะนี่ถั่วไปมั้ยลาชิวอ่ะนี่ถั่วไปมั้ยดูโลเบเนียเบเนียล่ะอ่ะแล้วลาชิวอ่ะนี่ถั่วถั่วมาถั่วแต่ดีโบอ่ะนี่ถั่วถั่วมาถั่วแต่เบเนียอ่ะนี่ถั่วถั่วมาแล้ววิวไซเสียอาจารย์ไม่ရှိอยู่ยงเสียแล้วอาจารย์ไม่ရှိอยู่อุซินโนดับรอราเนี่ยมีดาวสุริตุยดิชุยดิเปสักเคียอ่ะตัดดิเปสักเคียราเนี่ยอันตรายอยู่เว้ยอุทิชูสุลาชิวถอนเนี่ยมาโนแม้ๆนี่ชี้ดีอันตรายเว้ยชูเนาะอ่ะแล้วอุซินโนကြာရှုံးသွားတဲ့ရဲတမလို့ရာတွေရဲတွေပတ်တာစားတွေနိုင်ငံဝန်ထမ်းကောင်းတွေအပြစ်မဲ့ပြူတွေဒူးလောက်သွားဒီမြောက်တော့ဝန်လုံးပါတဲ့အရာတွေအများကြီးပဲဒီ PDF အကြက်ဖက်ဆိုတော့ချိန်တန်အလိုလိုရင်းရှင်းသွားမယ်ရှင်းသွားမယ်ဆိုတော့ဦးတို့လုံးတက်ပြီးသားနော်အကြက်ဖက်ဆိုတော့အကြက်ဖက်ကတော့အကြက်ဖက်ညာသူကကိုချက်ပြခန့်ပြပြောက်သွားလိမ့်မယ်ဒါဦးစင်းရဲကြီးတာအမခံတယ်အဲ့တော့အကြက်ဖက်တွေချက်ပြခန့်ပြဘာကြောင့်ပြောနေတော့ဂျန်နာမကြည့်နဲ့ခင်ဗျားတို့ငကောခွက်ခေါတောင်းစားနေတဲ့ထိုင်းနိုင်ငံလိုနေရာမျိုးတွေအဲ့တော့အဲ့ OZ လိုနေရာမျိုးတွေအမေရိကန် USA လိုနေရာမျိုးတွေစင်ကာပူလိုနေရာမျိုးတွေမှာခွက်ခေါက်တာမမြင်ရတော့ဖြစ်သွားပြီ။ထိုင်းနိုင်ငံမှာဆိုလို့ရှိရင်ခွက်ခေါက်တာမရှိတော့ဘူးလို့ကိုပြောလို့ရတယ်ခွက်ခေါက်တဲ့အရာတွေကနော်။သူတို့ကြက်ပြအဲ့ခွက်ခေါက်တဲ့လူတွေကလည်းကြက်ပြငှက်ပြပျောက်သွားတယ်။မလေးရှားမှာလည်းခွက်ခေါက်အဲ့ဗလက်အကျန်းဖက်လေးတွေကြောင်းစုပြီးခွက်ခေါက်တဲ့အရာတွေကလည်းမလေးရှားမှာလည်းကြက်ပြငှက်ပြပျောက်သွားတယ်အများကြီးပျောက်သွားတယ်။အဖေကရှင်းမယ်ဖြည်းအဖေကရှင်းရှင်းလေးပဲနော်။သူတို့ကမပစ်ဆက်တော့ဘူးနော်။မလောက်တော့သူတို့မိစ္ဆာထားဖို့ပဲသူတို့ပြောကြပါပေါ့တောင်းစားလို့မရတော့ဆိုတော့ဒီ PDF တော့တယ်မှာပြောတာနော်လို့ပြောင်းလင်းပြောင်းစားရအောင်မှာကိုစီရအဲ့ဒါကြောင့်ရေခါကိုတော့ခဏထုတ်ပြနေရတယ်သူဒါလည်းအခုချိန်ကြီးပြောင်းလင်းပြောင်းစားပြောနေတော့သူတို့ရဲ့ရေခါပြတ်မှုရေခါလင်းမှုတွေကိုဦးစင်းနားလဲပါတယ်ဒီနည်းနည်းလေးတော့တိခတ်ပြောအောင်လို့ဒါသူ့လူတွေပေါ့နော်သူ့လူတွေရေခါပြတ်တဲ့ကြောင့်ပြောတာအဲ့တော့ဗရတ်ပြောကတော့ဦးစင်းကတာကြီးခေါင်းနဲ့ထိတ်ထဲဥရစိတ်ဘူးနော်အဲ့တော့ဦးဇင်းတို့ပေါ့ပြုတ်နယ်မှာရှိတဲ့ပတ္တဆာများအားလုံးဒီချိန်လေးမှာဒကာကြီးတို့ရဲ့ရိတ်ခါပြတ်မှုရိတ်ခါလင်းလင်းမှုတွေကိုဦးဇင်းနားလဲပါတယ်ဒီနည်းနည်းလေးတော့တိခံပြပါအောင်လို့နော်စကိုင်းဘက်မှာလည်းနေရာတိုင်းနေရာတိုင်းကိုကနော်တကယ်ဆိုရင်နော်ထမင်းမစားဘူးဆိုရင်တလောက်ထမင်းမစားရင်တော့မလွယ်ဘူးနော်တေးဖို့များပါနော်အခုကနှစ်နဲ့ချီနေပြီပောက်ကူတော်ရဲ့ပြူစောတိရွာတယ်အဲ့ဒါတော့မတိခံပါအောင်လုပ်နေတော့တိုက်စစ်ဖွင့်ပြီးတိုးနေပေါ့ဗျာနော်နည်းနည်းရှင်းလေးနေပေါ့နော်ချင်းလေးနေရာဖြစ်တဲ့တော့ကြဥစဉ်တော့ဒီပြည်ဦးလို့ညောင်းမှာဆိုလဲဒါလိုက်စဖွင့်ပြီးမှအားလုံးနေရာရှင်းလင်းနေရဆိုပြည်သူများအလုံးကြားမှာမန္တလေးမတရားတကြောမှာလဲထိုးနီးတူသွားပါပဲဗျာနော်ထိုးနီးတူသွားပါဥစဉ်တော့ဒီတိုင်းဒီခန်းစည်းကြီးတိုင်းဒီနားကြီးငင်းကြီးကလေးတွေပြီးစောင့်နေအောင်ဥစဉ်တော့လဲမလို့ချင်မလို့ရပါလေဗျာနော်ဒါဆွဲတော်ဘက်မှာရောခိုးဆိုးလူနိုင်နေပေါ်တော့လဲသူမနေနေနိုင်ဘူးဂျန်တဲ့အရာတွေတော်တော်များများရှိတယ်ဒါဆွဲတော်ဘက်မှာဆိုလို့ရှိရင်ဒါတော့တကယ်လို့စတန်ကောက်ကြည့်လိုက်ပါဥလာကြံကြီးကိုထောက်ခံတယ်လားဆိုပြီးပြည်သူတို့ကိုထောက်ခံလုပ်ကြည့်လိုက်ပါပေါ့ကတော့လည်းတော့ဥလာရဲ့မဲရွေးလို့ရပါတယ်အဲ့ဘက်မှာနော်အဲ့တော့သူ့ဘက်ကမဲရမလားမရတော့ဒီလောက်ဒါအမှန်တော့ဒီဥလာကြံကြီးဆိုလို့ရှိရင်စကားမဥလာကြံဆိုလို့ရှိရင်နေတဲ့တပွင့်ကလေးကဒီမြင်းပါနော်ဒီမြင်းငယ်ဘက်မှာနေလာတာတပွင့်ကလေးကနေလာခုစကားကိုဖြစ်တဲ့အခြေကြီးဥစင်းနာတကယ်ရဲချုပ်တရားတကယ်အပြောင်းလဲရှိရတရားဆိုလို့ရှိရင်ဥလာကြံကြီးကကိုချင်းစာတရားရှိရအောင်ဥစင်းဘယ်ဘုမှလဲဆိုလို့ရှိရင်အများကြီးမဟုတ်ဘူးငဇွန်လို့နေရာမျိုးလောက်ကိုပဲငဇွန်စခတ်မှုလောက်နဲ့ပဲနေရာအပြောင်းလဲဥစင်းကတော့လုတ်ပေးလိုက်မှဖြစ်ပါတယ်ဗျာနော်ငါဒါကခါလေးဥစင်းတို့ကတိုက်ရရဲတရားကိုဘူးတယ်တိုက်ရရဲတရားကရှည်တန်းလဲမထွက်ဘူးရှည်တန်းလဲမသွားဘူးရှည်တန်းသွားလိုက်တဲ့အခါမှာသူကဘာပြောဟာတကားကြီးရှည်တန်းအဆင်ပြေလာဆိုပဲပြီးပြီးပါမလဲဘုန်းကြီးရေတပီးတော့အခုမှရှည်တဲ့ရောက်မှတကယ်လဲဘုန်းကြီးကိုချင်းစာတရားရှိကြတော့ဒါရဲဒီတကယ်ချေးမှတပီးတော့ကိုသူကရဲရဲချေးကိုချင်းစာတရားရှိသွားပြီပေါ့ရှည်တဲ့ကရဲဒီကိုသူဒါတူတူနှစ်လလောက်ပဲရှည်တဲ့ကိုသွားတာနော်သွားတာလဲဒီဘက်ဥစဉ်တို့မြင်းကြံဘက်တို့ငထိုးကြီးငထိုးလို့ငထိုးကြီးတို့ငထိုးငဇွဲတို့ဒီမျိုးသားဘက်တို့ပဲသွားတာ
ဒါတူတော်တော်ကြီးကိုချင်းစာတွေရှိသွားတယ်တဲ့ဒါတော့ပောက်ကရယ်ပြီးရဖြစ်ပါเนาะအဲ့တော့သူ့ရဲ့ဒီပြူစော်ဒီဂျွာတွေအစာငတ်တာခုနပြောသပြန်เนาะနှစ်နဲ့ချီနေပြီအဲ့ဒါကိုခုချိန်ထိတီးခါမှာတီးခါမှာပြောနေတာပေါ့เนาะတော်တော်လေးကိုခေါင်းဆောင်မှုပီတတ်တဲ့ဒီငါပောက်ပေါ့เนาะဟုတ်ကဲ့ကျွန်တော်ခုကြည့်ရမယ့်ဗီဒီယိုလေးကတော့ဒီကရင်ပြည်နယ်တောင်ပိုင်းဘက်မှာပေါ့နော်မိုတာပေါ်ရဲ့ဒီကောင်းဆောင်မှုအရေးချင်းဘလောက်ကောင်းလဲဆိုတာပြောထားတဲ့ဗီဒီယိုလေးရယ်ဒီမှာတော်လိုင်းရေးရဲဘော်တွေဆိုရင်ပေါ့နော်ဒဏ်ရာရတာမှာဘလောက်ထိပေါ့နော်စက်ကောင်စုပြန်တိုက်မလဲဆိုပြီးတော့ပေါ့နော်ကြွေးကြော်နေတဲ့ဟာတွေပေါ့နော်ကျွန်တော်တို့မြင်တွေ့နေရမှာဖြစ်ပါတယ်နော်အဲ့တော့တို့ဘလိုမျိုးသက်သေခံထားလဲဆိုတော့တခြားနောက်ထောင်ကြည့်လာပါနော်အခုကတောက်လျှောက်ဘွေးတာပေါ်နဲ့ပဲအတူတူလိုက်ရတယ်အဲသူနဲ့အဲ့လိုမျိုးအတူတူတိုက်ပွဲဝင်ရဘလိုခံစားရဘလိုခံစားလဲဆိုတော့ตัวนี้เปี่ยวแล้วเปี่ยวတော့กว่าก็แล้วก้านน่ะบ่ตัวอ่ะเนี่ยကျွန်တော်တို့เนี่ยဓာတ်တူကြီးတော့ဘာဟိုနေမကြော့မလဘယ်နဲ့ဟိုနေဘာမှအနော့အနေနေပြီးတော့ဟိုနေဘာလဲမပြောဘယ်နဲ့အဲ့လိုမျိုးねဓာတ်တူကြီးမြတ်ရင်းねဩတူတူနောက်ကနေသွားပြီးတော့ဇုတ်အတင်းတိုက်ခိုင်းတာမျိုးဟုတ်ပဲအဲ့လိုမျိုးတိုင်းဝင်တိုက်တယ်ကိုယ်တယ်လဲဝေတဲ့တယ်တွေ့ကြတူတူသွားရတာဓာတ်တူကြီးမြတ်ခြေဟောတတားလေးဖြစ်တယ်ဗောနော်အဲ့လိုမျိုးねဆိုတော့စေလေရွာတော့ဘောကွာဟိုလေစိတ်တက်ကြတာအေးဘောကောလည်းကောင်းတော့ဘောကိုကောဆောင်လာမှာကိုနဲ့ဓာတူကြီးတော့တက်ရဲဆိုတော့ကိုကလည်းပို့ပြီးတော့လုတ်ရဲအောင်ဘောကွာဟုတ်လားတချို့ကောဆောင်ရည်လက်ကြတော့မဟုတ်လားပြောကြည့်သူတို့အနောက်အနေနဲ့နေပြီးတော့အဲ့လိုမျိုးပြောနေရည်တော့ဒါပေမဲ့ဘူကြီးတက်ဘောကတော့အဲ့လိုမျိုးမဟုတ်ဘူးကျွန်တော်တို့နဲ့ဓာတူကြီးမြတ်ကြီးပါဝေတူတော့တက်နေတဲ့အတွက်ကျွန်တော်တို့လေအားရှိတယ်ဘောကွာပြောလို့ရှိရင်လည်းပို့ရင်းတာဘောကွာတော့ဘူကြီးတော်ကကျွန်တော်တို့ဟိုမချထားပဲနဲ့သူ့အတက်နဲ့ရေးပြီးတော့ကျွန်တော်နဲ့ဓာတ်တူကြီးမြောက်သူတက်နေတယ်ကျွန်တော်တို့ကပို့ပြီးတော့လုံနိုင်အောင်ခုကကျွန်တော်နားပါတယ်နားတာဆေးပြတ်ဆေးလာတာတလကြော်နလရှိတော့ပြီလားမသိဘူးအဲ့ချင်းရောရှိတယ်ခုနားနေလားအဲ့ဒီမြောက်ကုန်းလို့ကတော့ကျွန်တော်မပါဘူးပေါ့ဟုတ်ဟုတ်နားနေတော့နားယူဒါပေမဲ့ရှေ့လာမဲ့တိုက်ပွဲတွေမှာခြားတော့မယ်ခြားတော့တော့ဆိုလို့ရှိရင်တော့အဲကိုကနားယူနေလက်ဟိုနေဘယ်လိုပြောလဲရက်ချေးပဲရှိရင်တစ်ချက်တစ်ချက်ပြကဲ့လေအထင်းကသားမသိမကြန့်သေးဘူးအင်းအဲ့လိုယူအော်ဒါဘယ်လိုပဲဖြစ်ဖြစ်ပေါ့နော်အခုချိန်ဒီပါဝင်ပေးနေတဲ့အတွက်လည်းတကယ်ကျေးဇူးတင်တယ်ပြီးတော့အဲပြည်သူတွေပေါ်ကိုစင်နာထားပြီလို့လည်းကျေးဇူးတင်တယ်ပေါ့နော်ပြီးအခုလိုမျိုးမတည်ကောင်းမပြောက်ကောင်းတရားတွေအများကြီးရတယ်ဒါတော့မှပဲအဲလုံးဝစိတ်တက်မကြပဲနဲ့ဒီဒေါ်လာကြီးမှာပြန်ပြီးတော့တိုက်မယ်ခိုက်မယ်ဆိုတော့ပုံစံမျိုးနဲ့ပြန်လာပေးရတဲ့အတွက်လည်းကျေးဇူးတင်တယ်ပေါ့နော်ဒါပေမဲ့ရှေ့လျှောက်ဒီထက်ပို့ပြီးတော့ queue site ပေးပေါ့နော်ဒီထက်ဟိုပို့ပြီးတော့လုံကြုံအောင်နေပေးပေါ့နော်ဂျမအေးအစပေါ့နော်ပြီးတော့ကုတက်ဖွဲ့တွေပေါ်မှာလည်းပို့ပြီး queue site ပေးစီခြင်းနဲ့အဲပြီးတော့ကျတော့ဒီတော်လန်ကြီးအောင်မြင်သွားသည့်ထိအခုဒါကျွန်တော်မအောင်သေးဘူးဒါတပွဲချင်းစီတော့ကျွန်တော်နိုင်နေပြီဒါပေမဲ့အားလုံးအောင်မြင်သွားပြီတနိုင်ငံလုံးလွတ်မြောက်သွားပြီဆိုတဲ့အချိန်ထိအသက်ရှင်ပေးပေါ့နော်အဲအချိန်ထိ queue site ပေးပါလေကျွန်တော်လည်းပြောချင်တယ်ပေါ့နော်အဲ့တော့ပြည်သူတွေကိုဒါအခုဆိုရင်ဒါပြည်သူတွေလည်းအဲဒီစစ်ကောင်စီရဲ့ဒုက္ခတုခတွေကိုခံစားရတယ်ဒီနော်သူတို့ကိုရောဘာအားပေးချင်တာရှိလဲဘာလို့လဲဒီပြည်သူတွေကိုပေါ့ပြည်သူတွေဘလို့အားပေးချင်တာလဲဆိုလို့ရှိရင်တော့ကိုတခြားနေရာလေကလည်းကြတော့သူတို့အိမ်မှာပြန်နေရတဲ့လူလည်းရှိမယ်တချို့နေရာကလည်းကြတော့ပြန်မနေရတဲ့နေရာလည်းရှိမယ်အဲ့ဒါကြောင့်ဘာမှအမငယ်နဲ့လို့ကိုအေးကိုခြားတဲ့မှာလဲကောကောပြန်နေရတော့ကျွန်တော်တို့ကဟိုနေ့အကောင်ကြီးလာနဲ့သွားပေးပြီးတော့ဟိုနေ့လုတ်ပေးမယ်လို့ပြန်နေရဟောလည်းထိရနော်အဲ့လိုမျိုးပဲအပြေချင်တော့ဗောပြည်သူအဲ့တော့ဒါကျွန်တော်တို့ဒါကျွန်တော်တို့တော်လိုင်းတက်ဖွဲ့ဝင်တူဦးပေါ့နော်ပြည်သူတွေပေါ်မှာဘလောက်စေနာထားတယ်အဲပြီးတော့ကျတော့ဒီသူ့မှာတန်ရာကြီးကြီးကြီးမားမားရထားရှိတယ်အဲလူကောင်းတယောက်လို့တော့မဟုတ်တော့ဘဲနဲ့ဒါတန်ရာရထားရဲ့ဟာအများကြီးပေါ့နော်ဒါတော့မှပဲအခုလုံးဝဒီတော်လိုင်းကြီးကိုမျက်ကွယ်မပြုသွားဘူးအဲပြန်လာတယ်ပြန်လာပြီးတော့လုံးဝဆက်ပြီးတော့တိုက်ပွဲဝင်မယ်ဆိုတာသိရတဲ့အတွက်တကယ်အတိုင်းမသိလေးစားရတယ်ပေါ့နော်အဲအဲ့လိုပဲပြည်သူတွေကိုမှားတဲ့စကားဆိုလဲဒါမပြောတဲ့ပြောတဲ့နဲ့ပြောတာပေါ့နော်အတိကတော့တန်ရာသားတူဖြစ်တဲ့အတွက်စကားပြောတာရေရှင်းအောင်ညီချင်းမညီမမိမောက်တဲ့ချင်းမတင့်မယ်ဒါပေမဲ့သူ့ရဲ့စိတ်ထဲကယူသားတဲ့စိတ်ထားကိုကျွန်တော်မြင်ရတယ်တော်လိုင်းပေါ်မှာထားရှိတဲ့စေနာကိုမြင်ရတယ်ပေါ့နော်အဲဒါကြောင့်မလို့ဘိုးဘဲဖြစ်ဖြစ်အဲဒါကြောင့်ဒါရေဘိုးပြောသလိုပေါ့နော်ကျွန်တော်သူ့ရဲ့ကောင်းနေပြောသလိုပဲပြည်သူတွေအားတင်းထားကြပါအဲကျွန်တော်ဒါဒီတော်လိုင်းတက်ဖွဲ့တွေကလည်းဒီတော်လိုင်းအောင်မြင်တဲ့အဆုံးအထိသွားကြမှာပါဆိုတာလေပြောချင်ပါတယ်ဗျကျေးဇူးတင်ပါကဲဒါကတော့နော်စီတန်ဘူးထက်မြက်နဲ့ဒီတော်လိုင်းရဲဘော်ကြီးရဲ့စကားဝိုင်းမှဖြစ်ပါနော်အဲ့တော့ဒိုင်းရီဘလဘွားရထားပါနော်ပေါ့မှလည်းတနက်မှန်ပြီးတော့ပါနော်အသားစားတော့မှ
ပဲ့ပဲ့သွားလို့ပေါ့ညာဘက်ဘယ်ညာဘက်ချမ်းမှန်တယ်ဟာဘယ်ဘက်ချမ်းနေပြန်ပြေးရတယ်ဒီကြောတွေမှာဆိုလဲဒီဘုံစံတွေထိတယ်ကြောမှာဆိုလဲတော့တစ်ချက်မှန်ထားတယ်ပေါ့နော်အဲ့လောက်တန်ရာကြီးအများကြီးလက်တွေမှာဆိုလဲမှာဘုံတိကြတဲ့ဟာအများကြီးပေါ့နော်ရောက်တန်ရာများတဲ့ဒီတော်လိုင်းကြီးရဲပေါ်တွေပေါ့နော်ဘယ်လောက်ထိပြည်သူတွေအတွက်ဆက်ပြီးတော့တော်လိုင်းကြီးပေါ့နော်တော်လိုင်းမှာတိုက်ပွဲဝင်နေလဲဆိုတော့ကျွန်တော်တွေ့ရတဲ့ခါမှာတကယ်ပဲဝမ်းသာမိပါတယ်နော်တကယ်လေးလေးအရင်လေးစားပါနော်โอเคจอคุณเอาถ้าจี้อ่ะแมวีดีโอเล็กก็จอมิ้นวีดีโอဖြစ်ပါတယ်เนาะအဲ့တော့ဒီမြောက်ပိုင်း3ဖွဲ့ကိုဒီစစ်ကောင်စီကဘယ်လိုပဲထိထိထိလို့မရတဲ့အခြေအနေမှာဖြစ်တဲ့အခါမှာသူတို့ကလည်းမယုံတော့တဲ့အနေအထားမရှိရပါเนาะအဲ့တော့ဒီနေ့မှာဆိုလဲအားလုံးသိတယ်မယ်လာရှုမှာဘုံထက်ကျေးတယ်ပေါ့เนาะအဲ့တော့ TLA တို့ဒီ MNDA တို့ကဘယ်လိုမျိုးတိုက်ပွဲတွေဖော်ဆောင်မလဲဆိုတာပဲကျွန်တော်တို့ကစောင့်နေကြတာပေါ့เนาะအဲ့တော့သူတို့ဘက်မှာလည်းတော်တော်လေးကိုဂရေရိုက်နေဖြစ်ပါတယ်เนาะအဲ့ဒီအကြောင်းကိုသူပြောထားတယ်နောက်တော့ကြည့်လာเนาะလာရှုကိုလည်းတက်ကတော်တော်ဘုံကျေးတယ်ပုံပေါ်တယ်ဥစဉ်တရရဲထဲမှာဒီနေ့တရရဲထဲနဲ့၅ချိန်ကျဲတယ်လာရှူဆိုတော့တဘောကတော့တော်တော်လေးတော့ဟိုတက်ကတော်တော်လေးခချမ်းချောင်းကိုစော်နေတဘောတော့တွေ့ရတယ်ဟိုလာရှူမျိုးโอเคလာရှူမျိုးရဲ့တဲမဲဟန်ပါဝင်ပေါ့ဗျာမဲဟန်အပါဝင်ပေါ့အဲ့မှာနေရာအချို့ပေါ့ပြောရရင်တော့ကိုကန် MND ဘက်ကထုတ်ပြန်တဲ့ပုံစံအရဆိုရင်တော့တို့လည်းတော်တော်လေးဟိုတော်တော်လေးကိုစိတ်ပြက်လက်ပြက်ကိုထုတ်ပြန်တယ်ထုတ်ပြန်တိုင်းကြီးစိတ်ပြက်လက်ပြက်ဖြစ်နေတာတွေ့ရတယ်တော်တော့ဘုံနဲ့ဆိုတော့မဲဟန်အပါဝင်နေရာ၅ခု၅ချိန်ဘုံကျဲတယ်တဲ့ကျဲတယ်အားလည်းတိတ်မကွာဘူးပြမောနေ့လေမောလဲတနာကြီးတနာကြီးနဲ့တနာကြီး55ကြားမှာပဲဇရိုက်ဆိုလို့5ချိန်ကျဲသွားတာဆိုစုစုပေါင်းတနာရက်နေ့တနာကြီး55ဆိုစုစုပေါင်း55မိနစ်အတွင်းမှာ5ချိန်ကျဲသွားတာကျဲသွားနေရ9နေရကိုကျဲသွားတာဆိုတော့ဟိုလာရှိုးကတော့တဖြည်းဖြည်းနဲ့ဒီကိုကန်တပုံနေရဘဏ္ဍာနေလို့နေရမှမသိလို့ဖြစ်လာပြီတဖြည်းဖြည်းနဲ့ဖြစ်လာတယ်ပေါ့နော်ဆိုတော့လေရင်နဲ့ကျဲတဲ့အချိန်ထောင်းလုံးပေါင်းကြည့်အောင်ကျဲစစ်စစ်ညက်ကြည့်အောင်ကျဲကျဲပြီးသွားရင်တော့ကျွန်တော်ထင်တယ်တိုက်ကမြေမြထိုးစစ်တော့လာတော့မယ်လို့ယူဆတယ်ခံမှန်းစရာရှိလာတယ်ပေါ့နော်အဲ့တော့ဘာပြောတက်ကတော့မြို့တစ်မြို့လောက်နှစ်မြို့သုံးမြို့လောက်နဲ့အပါဝင်တိုက်ဆက်နေတဲ့လူကြီးနဲ့အဓိကမြို့တွေကိုသူတို့ရအောင်ပြန်သိမ်းပိုက်နိုင်လိမ့်မယ်လို့ဟိုခံမှန်းစရာရှိလာတယ်ပေါ့နော်ဆိုတော့ကိုကန်နေနေနဲ့လေကိုကန်တပုံနေနေနဲ့လေတော်တော်လေးတော့သူတို့လည်းဖေးချန်တဲ့ချက်တွေ့လာမယ်တဘောတော့ရှိတယ်ဘာလို့ဆိုတော့သူတို့အနေနဲ့ကထိုးလေချောင်းထိုးစစ်ဆင်တာကိုရှောင်နှင်းတိတ်နေနေမြေပြင်တကယ်ထိုးစစ်ဆင်လိုက်သူတို့ရင်ဆိုင်နိုင်မဲ့ပုံမပေါ်ဘူးအဲ့တော့ပြောရရင်တော့တကယ်တမ်းတကယ်နော်MND ကိုသွားပြီးမှပြောသေးတယ်နော်သူတို့ကအခုမှမနေ့တည်းမှာစစ်တားစုဆောင်တဲ့အဖွဲ့နဲ့သွားပြီးတိုက်မယ်ကိစ္စပါနော်ဒီလိုနှစ်ပေါင်းများစွာတော်လိုင်းထဲမှာပေါ့နော်တိုက်လာခဲ့တဲ့စီရီပရိယေတွေကြွေဝနေတယ်နော်စီရီကြွေဝတဲ့တော်လိုင်းတပ်ဖွဲ့တွေသူတို့ကအထင်သေးလိုက်သေးတယ်နော်တွေ့တဲ့အခါကျမှသိကြပါလိမ့်မယ်နော်နေလာငါလာချရေးဆိုတော့ကိုကန်တပုံတော့ဘယ်မှာတဖြည်းဖြည်းတော့တစ်ခွာမှသဘောရှိတယ်အထူးသဖြင့်တရုတ်နိုင်ငံရဲ့အကူအညီမရရင်ကိုညီမရရင်ကိုကတ်တပုံကအတက်ကိုဘလို့မှရှင်းတိုက်စရာအကြောင်းမရှိဘူးတိုက်လိုက်တိုက်တော့မဟုတ်ဘူးအဲ့ဒါတော့သိကြတယ်သူ့ကို PDF တွေသွားပူးအောင်ပေးလဲပေးတာပဲဖတ်တယ်မယ်ဘာမှသူ့ထူးကြမှာမဟုတ်ဘူးအဲ့ဒါသိကြတော့တက်နေနေပြန်တော့ထိုးစစ်သူကကိုကတ်တပုံလိုပဲပြောနေတာနော်သူကညောင်သုံးဖွဲ့ဆိုတာမှိနေလားမသိနော်လာလိုက်မယ်နော်အမတယောက်တည်းသူတို့တဖွဲ့တည်းမဟုတ်ဘူး MMD ရဲ့အသာဒီဘက်ကိုမီးစိမ်းပြလိုက်ဒီဘက်ကပေါင်းမဲ့ဖွဲ့တွေအများကြီးနော်အဲဆင်တော့မယ်လို့တော့ကျွန်တော်ခံစားမိနေတယ်ပေါ့နော်ခံစားမိလာတော့ဒါကတော့ဒါလေချောင်းထိုးစစ်ပေါ့မြေပြင်ထိုးစစ်ဆင်တော့မယ်လို့ကန်သားမိလာတယ်သိကြပါလားလုတော့မှာပါသိကြပါလားသိမလို့သိမကြတော့ဘူးတက်ကတခါကျရင်ခုပြန်ရအောင်လုပ်ပြီးရင်နောက်တစ်ခေါက်ပြန်လာလို့မရအောင်ဘူးအပီးရှင်းမဲ့သဘောပဲဒီတစ်ခေါက်ရှင်းတော့ log sorry loy go ဥပမာကြည့်လိုက်ရင် loy go model ဥပမာကြည့်လိုက်တွေ့ပါလိမ့်မယ်မကရင်ပြည်ထဲမှာဆိုလဲဒီတိုင်းပဲအဲ့ဒီလိုမျိုးတဖြည်းဖြည်းသူတို့ခြေကုပ်ယူပြီးသားမျိုးကိုပြန်ပြီးတော့မဆုတ်အောင်သိချပြင်ဆင်တာတွေ့ရတယ်ဒီလိုသဘောမျိုးဆိုတော့အဲကြောင့် log in ပြီးရင်တော့ sorry last show ကပြီးရင်တော့ last show တော့ဒီကြောက်ပေါ့ရင်းထိုးစစ်ဝင်တော့မယ်လို့ခံမှန်းပါတယ်နောက်တစ်ခုကဆက်ဆက်သွားလို့ကျွန်တော်တို့ဒီအဲကိုကန်တပုံကိစ္စနဲ့ဆက်ဆက်သွားလို့ကျွန်တော်ပြောရရင်ဖောင်ဒေးရှင်းပေါ့နော်ဖောင်ဒေးရှင်းကိုကိုကန်ခေါင်းဆောင်လက်ရှိကိုကန်တပုံခေါင်းဆောင်ဖောင်ဒေးရှင်းကိုဖောင်ဒေးရှင်းကိုတရုတ်ကတိတ်ရှိကျွန်းကတွေ့တယ်လို့ဆိုတဲ့သတင်းတွေကျေလောင်ထွက်လာတယ်ဆိုတော့ဒါကိုအရက်ဖက်ဟိုဟာလေးတစ်ခုကနေပြီးအရက်ဖက်ဟိုဘယ်လိုခေါ်မလဲဟိုပုံကူတဦးကနေပြီးစပြီးတင်တယ်ဗျမနေ့ရက်ကသူကစတင်တယ်မနေ့ရက်ကစတင်တယ်ဘယ်လိုတင်လဲဆိုတော့ကိုကန်ခေါင်းဆောင်ဖောင်ဒေးရှင်းဟိုတဲ့တရုတ်အစိုးရကနေပြီးတော့မနေ့ရက်ခေါ်တွေ့ရဆိုတော့October 23ရက်နေ့ကခေါ်တွေ့တယ်တွေ့ပြီးတော့ရှင်းပြောတယ်ကိုကန်ဆက်ဆက်တဲ့ဒေတာတွေအကုန်လုံးနေသားတွေကိုပိတ်ပလိုက်တယ်ခေါ်တွေ့ပြီးမှနေသားတွေပိတ်ပလိုက်တယ်ပိတ်ပလိုက်တယ်ပိတ်ပြီးတော့အဲ့တော့ October 24ရက်နေ့မနေ့ရဆိုလို့ရှိရင်ကိုကန်ကောင်းဆောင်ဖုန်ဒါရှင်ကိုဖုန်ဒါရှင်ကကိုကန်နေမြေတူတူဒီဝါတွေကိုပြန်လာတယ်ပေါ့ဗျာပြန်လာတော့တူဆိုရတူတွေ့ပြီးပြန်လာတယ်ဝါနေမြေတွေကိုပြန်လာတဲ့ဖုန်ဒါရှင်ကိုဒီဝါအဖွဲ့တွေကသွားတွေ့တယ်လို့ပြောတယ်သွားတွေ့ပြီးတော့တရုတ်နဲ့ဆွေးနွေးခဲ့တဲ့အကြောင်းရင်းတွေကိုသွားမေးတယ်လို့ကြားတယ်အဲ့တော့ပြောရရင်တော့ဖောင်ဒေးရှင်းနဲ့တိတ်ရှိကျွန်းနဲ့တွေ့တယ်တွေ့ပြီးတဲ့နောက်မှာဝါအဖွဲ့ကဖောင်ဒေးရှင်းပြန်လာအောင်စောင့်တယ်စောင့်ပြီးရင်ဖောင်ဒေးရှင်းနဲ့ဝါအဖွဲ့နဲ့တွေ့ကြတယ်လို့သိရတယ်ဆိုတော့ဒါတွေကအကုန်လုံးကရှင်းပြောတော့ဟိုစိတ်ဝင်စားဖို့ကောင်းတယ်အဲနေဆက်ဂိတ်တွေကတော့တော်တော်များဆရိုက်ဆိုလို့ထပ်ပိတ်ပြီပေါ့နော်တက်အစိုးရနာဆာက sorry တရုတ်အစိုးရအနေနဲ့နေဆက်ဂိတ်တွေတော်တော်များကိုလိုက်ပြီးတော့ပိတ်ဆို့ပေးတယ်တွေ့ရတယ်ပြီးတော့ဖိအားပေးတယ်လည်းတွေ့ရတယ်ဒါပေမဲ့လည်းထူးခြားတာကတော့ထူးခြားတာကိုကျွန်တော်ဒါကြောင့်ပြောပါတယ်တရုတ်ကဒီလိုဘယ်လောက်ပိတ်နေ
လက်လက်ကိုင်ဖွဲ့စည်းရေးမှာတို့မှာကြိုတင်ပြင်ဆင်ချက်တွေရှိနေမယ်လို့ကျွန်တော်ခံမှန်းထားတယ်ခံမှန်းခဲ့တယ်ပေါ့ပြီးတော့ဟိုတရားဝင်နေဆက်ကိတ္တိသာပိတ်တာဗျတခြားနည်းလမ်းတွေလည်းမရှိနိုင်ဘူးလို့ပြောနိုင်ဘူးပေါ့နော်ဆိုတော့အဲ့တော့ကျွန်တော်တော့သူပဲပြောသူပဲပြန်ပြီးဖြည့်တာနော်ဘာတိလဲလဲဆိုတော့ဘလောက်ပဲပိတ်နေပိတ်နေတဲ့မိုင်းလားထဲမှာအခုကျွန်တော်သိရတာမိုင်းလားမိုင်းလားထဲမှာမိုင်းလားထဲမှာလက်နက်တွေခဲရဲလက်နက်ခဲရဲရိတ်ခါလက်ခဲရဲက3မျိုးအကုန်လုံးမိုင်းလားမှာ MNDA နဲ့ TNL တွေအတွက်လက်နက်ခဲရဲရိတ်ခါအပြည့်ဆုံးဖြည့်ပြီးသွားပြီတဲ့အားလုံးဖြည့်ပြီးတော့မှနေဆက်ကိတ်ပိတ်ခံရတာတဲ့ပြန်တွေးကြည့်တော့ကျွန်တော်အံ့ဩသွားတယ်ဟာမိုင်းလားထဲမှာဝါထဲမှာမဟုတ်မိုင်းလားထဲမှာသူပဲပြောတယ်နော်မိုင်းလားထဲမှာဟိုအပစ္စည်းတွေလက်နက်ခဲရဲရိတ်ခါအကုန်လုံး TNL နဲ့ MNDA တွေအတွက်ဖြည့်ပြီးသွားပြီခဲရဲလက်နက်ရိတ်ခါရှင်းပြရင်ပြည်သူငန့်ငမငန့်ကသူစိတ်ဝင်သားကိုပြောချင်တာသူတို့အဖွဲ့အစည်းအကုန်လုံးစားဖို့တော့ပေါ်တော့ဖြည့်ပြီးသွားပြီအဲကဲရွတ်တန်းနဲ့ထိတဲ့တွေ့လာလို့ရှင်သူတို့ဘဏလတောင်းခံမလဲဆိုတော့တွက်တယ်အဲ့တော့ပြောရရင်ဗျာတရုတ်ကများဆက်ကခေါင်းဆောင်နဲ့တွတ်တွေ့ပြီးပြီဆိုကြတဲ့ကသူတို့ကတွက်ပြီးပြီငါတို့လည်းဖိအားပေးခံနေတယ်အဲ့တော့ငါတို့လည်းဘာလို့မကြိုတင်ပြင်ဆင်မယ်ဆိုတော့အဲလက်နက်ကင်တဘုံခေါင်းဆောင်အကုန်လုံးကလည်းကြိုတင်ပြင်ဆင်နေတယ်သူတို့လည်းအုံတော်ရှိတာပြင်ဆင်နေတယ်အဲ့တော့သူတို့ဘာလို့လဲနံပါတ်1ခဲရန်လက်နက်ခဲရန်နေနဲ့စားနေရိတ်ကစေးဝါဒါတွေကသူတို့ရဲ့အဓိက supply chain တွေပဲโอเคဒါတော့ကျွန်တော်မြင်မြင်ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ तू อ่ะဒါ last show ကိုတိုက်မယ်တိုက်မယ်တိတ်မယ်ဒါလုံနေတာဗောနော်တစ်ဖက်မှာလည်းဒီလိုမျိုးတွေရှိတယ်ဆိုတာသူတို့သိတယ်ဗောနော်တရုတ်ဂျာတရုတ်နဲ့ဒီမြောက်ပိုင်းဖွဲ့တွေဂျားထဲမှာဗောနော်ဘလောက်ပဲသူတို့နေဆက်ခိတ်တွေပိတ်ပိတ်ဝင်ထွက်သွားလာလို့ရတဲ့လမ်းပေါင်းတွေရှိတယ်ဆိုတာလည်းမြင်တွေ့နေတာဖြစ်ပါတယ်เนาะအဲ့တော့ဘလို့ပဲသူတို့တိုက်တဲ့တိုင်းမှာလည်းမဟုတ်ပါဘူးเนาะသူတို့ဘက်ကအခုချိန်မှာဆိုစစ်မှုထမ်းအစ်တွေနဲ့အသက်50 60ကျော်ဖိုးကြီးတွေနဲ့သွားပြီးတိုက်ကြအောင်ဖြစ်ပါတယ်ဟိုကနှစ်ပေါင်း80လောက်စစ်ရေးကျွေလာတဲ့လူတွေဗောနော်ဘလို့မှတိုက်လို့ရမှာလည်းမဟုတ်ပါဘူးเนาะโอเคခုညပိုင်းဗီဒီယိုလေးရတော့ဒီလောက်ပါပဲเนาะအစားဆုံးကြည့်ပေးသူရောက်စီတိုင်း2ပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေရေပြီးမုန်တိုင်းပြီးမအေးပြီးကပ်ပေါင်းစုံမှာကင်းလွတ်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ